မင်္ဂလာပါရှင် CNN ရဲ့သတင်းမှမှတ်စီစဉ်ကနေဒီကနေ့တင်ဆက်ပေးမှာကတော့ယူကရိန်းကစစ်တမန်ဖျက်ဆီးခံရတာနဲ့ပတ်သက်ပြီးဓာတ်ပုံအဟောင်းတွေကိုအသုံးပြုဖြန့်ဝေနေတဲ့သတင်းမှပဲဖြစ်ပါတယ်။ဒီအကြောင်းအရာကိုတော့ AOD မြေဆောင်စီမံကိန်းကိုငါတို့ပြည်သူတွေကန့်ကွက်မိတာမှန်လိုက်တာအဲ့ဒီမှာကြည်ဆိုပြီးအစချေရေးသားထားတာပဲဖြစ်ပါတယ်။ဆက်လက်ပြီးရေးသားထားတာမှာတော့ယူကရိန်းဟာတံပြတ်ထိုးစစ်ကိုမနေ့ကစခဲ့တယ်လို့အများကယူဆနေကြမှာပဲ။ရုရှားက Nova Kakhovka စစ်တမန်ကိုဖောက်ခွဲဖျက်ဆီးလိုက်တာပါဆိုပြီးရေထဲမှာရောက်နေတဲ့ခွေးလေးတွေပုံရဲနွားတစ်ကောင်ရဲ့နေတဲ့ပုံရဲဝက်လေးတစ်ကောင်ပုံရဲတို့ကိုဖြန့်ဝေနေကြတာပဲဖြစ်ပါတယ်။ဒီအကြောင်းကတော့တောင်ပိုင်းခါစင်ဒေသမှာရှိတဲ့ Kakhovka ရေကာတာကြီးဖျက်ဆီးခံရပြီးတဲ့နောက်မှာဒီလိုတပ်ပုံအမှားတွေပြန့်နှံ့လာခဲ့တာပါ။အဲ့ဒီမှာအသုံးပြုထားတဲ့ခွေးလေးပုံကတော့လေလင်းတိရစ္ဆာန်လေးတွေကိုကိုင်ကြီးစောင့်ရှောက်ပေးနေတဲ့ Time Prahita အဖွဲ့တစ်ခုဖြစ်တဲ့The Swine Dog Foundation ကနေထိုင်းနိုင်ငံအရှေ့မြောက်ပိုင်းဒေသမှာရေကြီးတုံးကရေပိသိခွေးလေးတွေနဲ့ကြောင်လေးတွေအကြောင်းကို2022ခုနှစ်အောက်တိုဘာ15ရက်ကတင်ထားတဲ့တပ်ပုံတွေဖြစ်နေတာကိုတွေ့ရှိခဲ့ပါတယ်။ဒါ့အပြင်နွားတစ်ကောင်ရက်နေတဲ့တပ်ပုံကတော့2021ခုနှစ်မတ်လကရိုက်တာသတင်းဌာနကနေဩစတြေးလျရဲ့နေရာတွေမှာမိုးသည်ထန်စွာရာသွန်းတာကြောင့်အိမ်တွေလမ်းတွေနဲ့မွေးမြူတိရစ္ဆာန်တွေရေပိသိခဲ့တဲ့အကြောင်းကိုဖော်ပြထားတော့ကပါရှိခဲ့တဲ့တပ်ပုံပါ။ဝက်လေးတစ်ကောင်ရဲ့တပ်ပုံကတော့2019ခုနှစ်ဇူလိုင်လတုန်းကရုရှားသတင်းစာအာမူစကာရာပရာဒါကနေရုရှားအရှေ့ဖြားဒေသအာမူအော့ဘလက်စ်ရေးကြီးတဲ့အကြောင်းရှင်းသားထားတဲ့ဆောင်းပါးမှာအသုံးပြုထားတာပါ။အဲ့ဒီတပ်ပုံကတော့ Crime Municipal အစိုးရအဖွဲ့တစ်ခုဖြစ်တဲ့ Slamshinsky District Administration ကရိုက်ကူးထားတယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်။ဒီချက်လက်တွေကိုကြည့်ချင်းအပြင်ယူကရိန်းကစစ်တမန်ဖျက်ဆီးခံရတဲ့ပတ်သက်ပြီးဖြန့်ဝေနေကြတဲ့တပ်ပုံတွေဟာအရင်ပုံအဟောင်းတွေကိုအသုံးပြုထားတဲ့သတင်းအမှားသာဖြစ်ကြောင်း CNN ရဲ့သတင်းမှတ်မှန်စီစဉ်ကနေတင်ဆက်ပေးလိုက်ပါတယ်။